နမရဲ့နောက်ထပ် live code တစ်ခုကိုပြောပါဆိုရင်တော့နမရဲ့ပညာရေးကိုတဆင့်မြင့်ချင်တာပါပဲ။အားလုံးသိတဲ့အတိုင်းပဲနမကဆရာဝန်ဘွဲရထားတယ်ဆိုတော့ကိုယ့်ရဲ့ဆရာဝန်တငယ်ချင်းတွေဆရာသမားတွေတွေ့ရင်တော့လည်း MSC program ဆက်တက်စီချင်တာပေါ့နော်။နမကလည်းတစ်ဖက်မှာကိုကစီးပွားရေးလုပ်နေတာဆိုတော့ MBA တက်ဖို့လည်းနမစိတ်ဝင်စားတယ်။အဲ့တော့နမသိချင်နေတဲ့ MSC program အကြောင်းရော MBA program အကြောင်းရောကိုအသေးစိတ်ရှင်းပြပေးနိုင်တဲ့ SDI University ကိုနမသွားပြီးလေ့လာဖြစ်ခဲ့ပါတယ်။အဲ့တော့အဲ့အကြောင်းလေးတွေကိုနမတစ်ခါတည်း share လုပ်ပေးမယ်နော်။အဲ့တိုင်းပဲနမ SDI University ကိုရောက်ခဲ့ပြီးတော့နမအတွက်စုံစမ်းခဲ့တဲ့ MSC program အကြောင်းနဲ့ MBA program အကြောင်းကိုအားလုံး sharing လုပ်ပေးချင်ပါတယ်။ SDI University မှာဆိုရင် MSC Public Health အပြင်တခြား Master program တွေအနေနဲ့ MSC Nutrition and Dietetics နဲ့ MBA program တွေအများကြီးတက်လို့ရတယ်။ဘွယ်တစ်ခုခုရရှိပြီးထားတဲ့သူဆိုရင် MSC Public Health နဲ့တခြား Master degree တွေကို join လို့ရပြီးတော့နမလိုပဲဆေးပညာနဲ့ဘွဲတစ်ခုခုရရှိထားတဲ့သူဆိုလို့ရှိရင် MSC Nutrition and Dietetics ကို join လို့ရတယ်။နမအခုပြောသွားတာတွေအားလုံးက World Class UK Master Degree တွေဖြစ်တဲ့အပြင်နမတို့ဘွဲရပြီးတဲ့အခါမှာလည်း Professional Accreditation တွေကိုလျှောက်ထားနိုင်တယ်။ MSC Public Health နဲ့ဘွဲရတဲ့သူဆိုရင် Royal Society for Public Health RSPH UK ရဲ့ Member အဖြစ်လျှောက်ထားနိုင်တယ်။MSC Nutrition and Dietetics နဲ့ဘွဲရဆိုရင် Association for Nutrition AFN UK ရဲ့ member အဖြစ်လျှောက်ထားနိုင်မှာဖြစ်ပါတယ်။ MSC Nutrition and Dietetics Programmer ဆိုလို့ရှိရင်ထိုင်းနိုင်ငံမှာရှိတဲ့ဆေးရုံတွေမှာ Work Placement Training နေလဲပါဝင်ပြီးသားဖြစ်တယ်လို့နည်းလေ့လာခဲ့ရတယ်။ဆက်ပြီးတော့နည်းမေးခဲ့တာလေးရှိသေးတယ်။အဲ့ဒါက၄နှစ်တက်ရတဲ့ BSc Honors Public Health အတန်းအကြောင်းကိုလည်းနည်းတစ်ခါတည်း sharing လုပ်ပေးမယ်နော်။BSc Honors Public Health ဘွဲရတော့ Foundation ကနေ Bachelor အထိကို၄နှစ်ကြာပါတယ်။ဘွဲရပြီးပြီဆိုရင်လည်း Public Health နဲ့ဆိုင်တဲ့အလုပ်ကိုင်တွေကပြည်တွင်းမှာသာမကပဲနဲ့ပြည်ပမှာလည်းအလုပ်ကိုင်ခွင့်လန်းနေအရန်ပေါ်တယ်။အဲ့ဒါအပြင် Health Science နဲ့ပတ်သက်တဲ့ Diploma, Advanced Diploma နဲ့ Bachelor ဘွဲမရသေးတဲ့သူတွေကလည်းကိုယ့်ရဲ့အောင်လက်မှတ်အမှတ်စင်းနဲ့အတူ Credit Transfer လျှောက်ထားပြီးတော့ကိုယ်နဲ့ကိုက်ညီတဲ့အတန်းကိုလည်းတက်လို့ရတယ်။ BSc Honors Public Health အောင်မြင်ပြီဆိုလို့ရှိရင်လည်း MSc Public Health ကိုလည်း SDI University မှာပဲတက်လို့ရတယ်ဆိုတော့အရန်အဆင်ပြေတယ်။ SDI University ကိုနမကြိုက်ရတဲ့အချက်လေးတွေကတော့နမတို့တွေပြည်ပမှာသွားတက်စရာမလိုပဲနဲ့ပြည်တွင်းမှာပဲကိုယ့်ရဲ့အလုပ်အကိုင်မပြတ်ပဲနဲ့ UK Master Degree တွေကိုလည်းရရှိနိုင်တယ်။ပြီးတော့ SDI နေပြီးတော့တကယ်ကိုထူးချွန်ဘွဲရအကြောင်းသားအကြောင်းသူတွေလည်းအများကြီးထွက်ခဲ့တယ်။သူတို့တွေကလည်းနိုင်ငံတကာမှာအဆင့်မီ Publication တွေရရှိနေတာကတော့နမအရန်ကြိုက်တဲ့အချက်တွေပါ။program လေးတွေရဲ့ intake ကတော့တစ်နှစ်မှာအနည်းဆုံးတစ်ချိန်ကနေပြီးတော့၃ချိန်အထိရှိပါတယ်။ BSc Honors Public Health ဆိုလို့ရှိရင် February or March, June or July, October or November ဖြစ်ပြီးတော့ MSc Public Health ဆိုရင် February and October, MSc Nutrition and Dietetics ကတော့ September, MBA အလုံးကတော့ February, June and October မှာဖြစ်ပါတယ်။အခုလာမယ့်ရှေ့လမှာလည်း SDI University မှာနောက်ထပ်ဖွင့်မယ့်အတန်းအသင့်လေးတွေရှိလို့အမြန်ဆုံးတက်ရောက်ဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်။